lose ourselves like by then chase it dream my bye. Don't outside, please. Doctor, I've been down low. How dare? I'm not just a case, she looked like me. Hello? Hello? Doctor, do you know you're going to get a baby? Doctor, I'm not going to get a baby. What? Doctor, you're going to get a baby. You're going to get a baby. I'm not just a kid, she's going to get a baby. Oh. Hey, be a baby, be a baby. Why are you not going to get a baby? You're going to get a baby. ตู้จุดิเจ๋งมาอเปลี่ยนถั่วตัวเลยดิเสี้ยงมาเสี้ยงเว้ยเนี่ยจุดิเจ๋งเปลี่ยนไม่ถั่วอ่ะเป็นตู้ก็ก็รู้เสี้ยงเว้ยรู้สันตรายกูเลยเสี้ยงมาเปลี่ยวถั่วอ่ะอเปยกงทรัคแท้มาอกงปาพี่ตาอเต้ใส่ไล่เปลี่ยวเนี่ยมาช่วยเลยไม่ออกดอกติตีเนี่ยจะไม่หลุดตัวอ่ะอะน่ะเมนเบยเปียจรเราเนี่ยบ่ใส่นูเลยอ่ะใส่น่ะบ่ดีเสี้ยงเว้ยสีกันเทนนี่ก็กันตัวยังมากันเมนอกูเมนไม่ลงไหนมึงซะล่ะเชี้
နိုင်နိုင်နဲ့နဲ့မစီမံမအုပ်ချုပ်နိုင်မယ်နဲ့မင်းဘာတွေမျောမှန်းနေသေးတာလဲမရဘူးမြတ်ဆိုမင်းဒီရေရှင်းလောက်နေရတော့ sorry ပဲမင်းကကြားလေးစိတ်ပြက်လေမောင်နီမဆရာမောင်နီမ research team ကလူတွေစုံပြီလားစုံတော့ရှိရပါပြီဆရာအခုအရင်ရောင်းပါမလားအရင်ရောင်းလိုက်မယ်ဒီမှာသူတို့နဲ့တွေ့ရပေါ့ဟုတ်ကဲ့ဆရာဟယ်လိုကျွန်တော်ဖြိုးကျော်ပါဟုတ်ကဲ့ကျွန်တော်ရောက်ပါပြီခဏလေးလာခဲ့ပါမယ်ဟုတ် excuse me oh ဒေါက်တာဖြိုးကျော်လာမသိဟုတ်ကဲ့ကျမဒေါက်တာတဲဒုက္ခမောင်ပါ။อ๋อဟုတ်ကဲ့ဟုတ်ကဲ့။ဟုတ်။ဟိုကျမတဲတုံရဲ့လူနာရှင်ကိုစီယံမောင်နဲ့တွေ့ပြီးတော့စကားပြောပြီးပါပြီ။သူက research team နဲ့တွေ့ပြီးတော့ကျမဆွေးနွေးပြန်ပေးပါတယ်။ပုံမှန်လင်းလင်းပြောရရင်တဲတုံ case ကိုကျမအရင်စိတ်ဝင်စားပါတယ်။ကျွန်တော်ကြားထားပါတယ်။ကိုစီယံမောင်ကနေတစင်တရားတလောက်ကတော့ဒေါက်တာကတဲတဲလို့ပဲခေါ်ပါ။ဟုတ်ကဲ့။တဲတဲကတဲတုံလေး infection ဝင်မှာကိုစိုးရိမ်နေတယ်ဆို။ဟုတ်တယ်။ကျမတို့တွေခလေးကိုလမ်းမပန်းချာတွက်စီစဉ်ပြီးတာအကောင်းဆုံးဖြစ်မယ်လို့ထင်တယ်။အနေရများတယ်ဆိုတာသိပေမဲ့စွန့်စားထိုက်ပါတယ်။တက်တက်ကတကယ် infection ဝင်တယ်လို့ယူဆနေရလား။သူ့လက်မှာ hand twitch တွေတွေ့ရလေ။ဒေါက်တာပြောကြော။ဒေါက်တာပြောကြော ICU ကိုအမြန်လာခဲ့ပြီပါ။ဒေတော့ကျွန်တော်ခင်ဗျာကျွန်တော်သွားလိုက်ပါ။ကျမလည်းလိုက်ခင်မယ်။ဆရာလည်းမလာသေးဘူးဆရာပြောကြောင်းဆရာကျွန်တော်မီလီကိုကယ်ပါအောင်ဆရာမီလီကိုကယ်ပါအောင်ရှင်ငါရှင်ခဏပြေးထပ်ပေးပါခဏပါလိုက်ကပေးလိုက်ခင်ဗျားကိုဖုန်းမပြေဘူးအခုချိန်မှာရန်ရဲကြီးနေပြီတော့ပြေကြောင်းလောက်ပါpatient seizure ဖြစ်နေပြီ brain infection ဝင်ပြီတခုလုံးပြတ်သွားလိမ့်မယ် anti epileptic ပေးမှရတော့မယ်ဒေါက်တာဖြစ်ဆောင်တော့ပါဟုတ်ဘာဖြစ်လာလဲတမီးအရေးရဲ့အကြောင်းဆိုတပီးတော့ခေါ်လို့မရဘူးမိဘာဖြစ်မှန်းမသိပါဘူးအထက်ကိုပေးဝင်ဘူးအထက်မှာဒေါက်တာပြောချော်စစ်နေတယ်ဒေါက်တာတဲဒုက္ခမောင်လည်းရောက်နေတယ်တော်တယ်
သမီးခုလို stable ပြန်ဖြစ်လာတာဝမ်းသာတယ်နော်ကိုကြီးဘာဖြစ်ဖြစ်အထဲဝင်ကြည့်အောင်သမီးကိုစိုးရင်လေကိုကြီးဟုတ်တယ် brain infection ဝင်ပြီးခုလိုဖြစ်သွားတာအခက်မသိရင်ခလေးတက်ကိုတော့ဆုံးရှုံးရနိုင်တယ်ဒါပေမဲ့ခရစိတ်မပူပါနဲ့အသက်အန္တရာယ်ဆွေးနွေးစရာမရှိတော့ပါဘူးလိုအပ်တဲ့စီလည်းအားလုံးပေးပြီးပါပြီကဲတဲတုံဖိနေမေခုတော့အားလုံးအဆင်ပြေသွားပါပြီကျေးဇူးအများကြီးတင်ပါတယ်ဒေါက်တာပြုချောဒါတဲ့ကျေးဇူးပါဟုတ်ဒေါက်တာကျေးဇူးတင်ပါဗျာကျေးဇူးပါထောက်တာအနိမ့်မြတ်ဟိုတဲရုံအင်မာဂျင်စီဖြစ်လို့တဲရုံအင်မာဂျင်စီဖြစ်တယ်ဘယ်သူမှငါတည်းလာမေးပါလားမင်းကဘာလို့အေးဆေးဖြစ်နေရလဲအခုတော့ဆေးဖြစ်သွားပါပြီအားလုံးအေးဆေးပါပဲကေတီရောဘယ်ရောက်နေလဲဟိုမက်ကီတီဖန်သွားလို့စစ်ပြတာတေးကြရဲနော်တေးကြပါတယ်အနေမြတ်ဟိုနားလက်ဆနဲ့အနေမြတ်နားယူလိုက်လीနားလုံးမဖြစ်ဘူးအရေးကြီးတယ်နားလိုက်ခဲ့လက်ခဲ့ဖြူချောတက်တော့ဘာဖြစ်တာလဲစီစာဖြစ်တာမမကျွန်တော် infection ကိစ္စကိုတတိလွတ်သွားတယ်အုံနောက်ထဲသာပြန်သွားတော့မတွေးရဲစရာပဲတော်ပါသေးတယ်အခုတော့အလုံးစိတ်ချရသွားပြီကောင်းတယ်မင်းရှိလို့တော်သေးတာပေါ့ကျွန်တော်ကြောင့်မဟုတ်မမအဲ့ဒါတဲတဲကြောင့်သူက infection sign တွေကိုတွေ့ထားတယ်ဒီနေ့သူ့ကြောင့်အဆင်ပြေသွားတာငါမြည်လီတော့တုံးကြော်သွားပြီ။မြည်လီရဲ့စိတ်ထားကောင်းပြီ။လူတိုင်းပေါ်မြေတားထားနေတော့နတ်တခြားတွေကမဆာတာ။တမီးလေအခုချိန်ထိရင်းနေတုံနေတော့မယ်။တမီးလေးသားတခုခုဖြစ်သွားရင်ချူရင်းနေကြိုးရကြည့်ရဲ့။ဒေါက်တာဖြူးကျော်နဲ့ဒေါက်တာတဲဒုက္ခမောင်ကျေးဇူးတင်ရမှာ။ဟုတ်တယ်။တဲတဲတာမရှိရင်တခုခုဖြစ်သွားမလားပဲတဲတဲကိုဘယ်လိုကျေးဇူးတင်ရမလဲလောမသိတော့ဘူးနော်ကမိတဲမင်းဘာမှထားတယ်မင်းဘာလဲရှောက်လို့နေလဲမမီးဟောဘာလာပြောနေရလဲတကယ်ဆိုရင်မမီးအရောင်တဲတဲကိုယေရှုတင်ရအောင်ပါတဲတဲကဲပြီးအမေဂျာကတ်တက်စတိုဖီနော်ဒီလက်ဆင်ပူပါနဲ့မမီးတဲတဲမမီးဆီပရော်ဖက်ရှင်နယ်ဖေ့စ်မီယူပါလက်ခကူပြီတဲ့တဲ့အော်ကိုစီပြောဟောကျေးဇူးများတင်ပါတယ်နော်ဒီနေ့တဲတဲတာမရှိလို့ရှင်အဆင်မပြေနိုင်လို့ဒေါက်တာဖြူချောပြောတယ်ရပါတယ်တဲတဲကမနေ့ကလေးကကိုစီဖုန်းပြန်ခေါ်မအောင်စောင့်နေရဖုန်းပြန်မခေါ်တော့တဲတဲစိတ်ပူပြီးလိုက်လာလိုက်တာကံကောင်းတယ်လို့ပဲပြောရမှာပေါ့ခဏနေမအောင်တဲတဲဟိုတဲတဲကကိုစီကိုဖုန်းခေါ်တယ်ဟဲ့လားဟုတ်တယ်လေကိုစီမိမပဲဖုန်းလာကိုင်းတယ်လေသူမပြောဘူးလားအတူမိသားစုကိစ္စရင်လည်းအလုံးရှုပ်ပြီးမိသွားနေတူတယ်။ရပါတယ်ခုလည်းပြီးသွားပြီပဲထားလိုက်ပါတော့အဲ့ဆိုတဲသွားပြီနော်ကျေးဇူးတင်ပါတယ်ဟုတ်ပြီး
lo thai yam le me tei bu da lo mlo pa ne so da lo twa de tu ko tu yo chin mu lo ka lo shin mlo tin nai lo mi ma mi ya ba ya chin na ba byo chin lo le chana wu ne le byo lo ya ma la a de mya sei shwa ja mi ya le pwin le byo chin na ka byo chana a mi byo wa lo shin ma tei ya tei dong ta ko kae kae da le pi lo tu mhan de tu da win pi lo a chan ma pe kae bu win pi lo ma byo kae bu so tei cha mawk dukha yaung ma ตุงง่าสกาวน้ํามาถ่องน่ะน้ํามาถ่องน่ะเว้ยเต๊ะเต๊ะอ่ะข้องจ้อออกมาล้นเนมัดเตยอ่ะอันดิแม่หลูเว้ยอะยันต่อดิตุ๊กกูตุ๋เลยยงจีหมู่อเป่ชื่อไอ้นี่เฉ็ดเล็ดดิอ่ะตองวินทุกข์ซี้ยงเว้ยอนาคตด้วยอากู้เสียเฉ็ดเล็ดดิไม่ผิดไหนหูล่ะครับตมิลีพูดดิเพ่เพ่ไม่ไปบ่าวบ่ผิดหรอกแลลูกญาณแลไม่กางอู้เสียแต่ต้องอู้เสียบ่หลุเลยเด้ญาณแลไม่กางอ๋อหอพี่บ้าผิดบ่าวตมิลีเยตมิลีโอใส่ปูโลบาโหดีนี่โลยี้บ่อฉินนี่เมผิดละเลยเมลูเปเป้ลงมาไม่ทันดาวเลยตมิเยใส่หมูปูบาเนเปเป้เยมิมินี่ก้องตั้วบาบีเซียนวนเนี่ยบ่เปียวโลเลยเต้ตองอ่ะใส่หมูปูบาเนเด้เต้ตองนี่ก้องว่าบาอีเด้เซียนวนเนี่ยก็บ่เปียวโลเลยโหเซียนวนอ่ะใส่หมูปูอ่ะรอบาอูเด้ตมิลีโหตมิลีบ่าไม่จ้องเลยเนาะโหดอกเตอร์เต้เต้อ่ะเลยตมิลีโอเก็บไว้มาเด้ดาดาเตเตตัวอะไรพ่อพ่อเสียงเหรอยังตะโบก้าวนะเฟเฟ่เยกูนี่ดิเต้ตรงเนี่ยคว่ำมาล่ะเองคณะลิคณะลิเต้ตรงนิ่มเปียมิเปียวลุยอ่ะล่ะเองงําจ้าไหลมึงอ๋อดาดาเตเตอ่ะง่ากูไปมาล่ะโหลไม่ไปอ๋อเต้ตรงอ่ะดาดาเตเตอ่ะเต้ตรงกูไปมาล่ะอะเอ๊ะหล่มะอูตะมิลิเยดาดาเตเตอ่ะคณะลิไปลาไปไหนมาบ่รู้เลยสรเอาตัวตะชาเซยมาหลุบหลุบดาลิพี่รอตู้เมียแล้วดีเซ้งมากูตาบ่ดอขึ้นอยู่บ่มาบ่พี่รอซิมบ่าเนตะมิลีเยอะเยจี้แต่เฉินจายเนาะดอกเตอร์เต้เต้อ่ะตะมิลีโหลากุไปมาบ่เกวาตะมิลีโหเบเบ้โหตะคอกหลอกพ่อบ่าวตะมิเยตะเต้โหพ่อแม่มิมี่โหละพ่อแม่你要上哪有看呢？好哩，不要不要你，你要上弄拍台都。啊，乌子呀，地主，得懂啊，乌子要来拍台，地主来拍台的，你要上弄拍台的。我地方也个。ตาเบยเปลี่ยนแล้วเนี่ยดอกเตอร์จม้าเบยตั้วแล้วสรุปที่คุณแม่สอนบอกปะผู้หลุหลุล่ะจม้ามีรามาไอ้หลุบอกปะเลยไม่ရှိอูเช่ทีซี้ยงมาတော့ซี้ฤบองนี่สรุปရှိเลยดอกเตอร์ไอ้จูดีเจมมาเฉิงเป็ดหนีไปมาก็ขมย่าตาวันไปเลยโอเคป่ะน่าอลุมพี่เอาเซ็นจินป่ะมั้ยSunlight by Then chase it Dream my by